ောက်ထပ်တစ်ခုအနေနဲ့ဒီချေကဒါကတော့ strategy တကယ်ပြောတဲ့အချိန်မှာ strategy 3နှစ်ဟာခုနတစ်ချေပြောတဲ့ချေ strategy နှစ်ခုပေးမယ်လို့ပြောရလေပထမအဦးဆုံးတစ်ခုကခုနကပြောတဲ့ message map template ဒါပထမအဦးဆုံးတစ်ခုနောက်တစ်ခုကကျတော့ SER strategy လို့ဒီချေအမည်ပေးထားရပေါ့နော်အဲ့တော့နံပါတ်1ကကျတော့ S S ကကျတော့ state state ဆိုတာကကျတော့ကိုယ့်ရဲ့ core message ကဘာဆိုပထမအဦးဆုံးပြောလိုက်တာနောက်တစ်ခုကကျတော့ E E ကကျတော့ elaborate elaborate ကကျတော့ကိုယ့်ရဲ့ key point တွေကိုပြောလိုက်တယ်ကြောက်ရှင်အဲ့ဒီ key point တွေကိုကိုကချဲ့ကားပြီးတော့ပြောမယ် reason တွေပေးမယ် fact တွေပေးမယ် data တွေပေးမယ် evidence တွေပေးမယ်လူတွေလက်ခံလာအောင်ပြောမယ်ပေါ့နော်အဲ့တော့လူတွေလက်ခံလာဖို့ဆိုလို့ရှင်ထားပါတော့ဥပမာခုနကဒီချဲ့ message လို့ပေါ့ဒီချဲ့ကိုဒီချဲ့မိတ်ဆက်တယ်လေအချက်၃ချက်နဲ့ပြမလား middle person ဖြစ်တယ်လို့ flexible ဖြစ်တယ်လို့ religious ဖြစ်တယ်ဒါတွေကိုဒီချဲ့၃ချက်ပဲပြောလိုက်ရင်လူတွေကလက်မခံသေးဘူးအဲ့တော့သူတို့လက်ခံလာအောင်ဒီချက်ဘယ်နေရာမှာ religious ဖြစ်တယ်ဆိုရအကြောင်းအရာကိုထည့်ပြောရမယ်သူတို့လက်ခံလာနောက်တစ်ခုကဒီချက်ဘယ်လိုနေရာတွေမှာ middle person ဖြစ်တယ်ဆိုတာကိုထည့်ပြောရမယ်သူတို့လက်ခံလာနောက်တစ်ခုကဘယ်နေရာမှာ flexible ဖြစ်တယ်ဆိုတာကိုထည့်ပြောရမယ်ပေါ့နော်သူတို့လက်ခံလာဒါဆိုလို့ရှိရင်လူရောဒါဆိုရင်တော့ဒီလိုချက်တွေအကြောင်းဆိုတာကိုသိသွားပြီအဲ့တနည်းအားဖြင့်ဒါဒီကိုယ့်ရဲ့ key point တွေကိုယ့်ရဲ့ point တွေကိုကိုက elaborate လုပ်တာပေါ့နော်နောက်တစ်ခုချက်ပြောတဲ့အာကြတော့ repeat ပြန်ပြောကိုယ့်ရဲ့ core message ကိုနောက်ဆုံးပိတ်မှာလူတွေမှတ်မိသွားအောင်ပြန်ပြောပေးဒါဆိုလို့ရှိရင်လူတွေကကိုယ့်ရဲ့ပြောချင်တဲ့အကြောင်းအရာကိုလည်းစစချင်းမှကြားတယ်ပြီးတော့သူ့ရဲ့အဓိက point ညာဘာတွေဖြစ်တယ်ပြီးသူဘယ်လိုချက်ကပြောသွားတယ်ကြည့်သူ့ရဲ့ core message ကိုသူပြန်ပြောတယ်ဒါဆိုလို့ရှိရင်တော်တော်လေးကိုအောင်မြင်ထိရောက်တဲ့ presentation ဖြစ်ပြီပေါ့နော်အဲ့တော့ဟုတ်ပြီဒီမှာ teacher က example လေးပေးထားပါတယ်ဘယ်လိုပြောမလဲ teacher ကဖြစ်နိုင်လို့ရှိရင်တော့အမှန်တိုင်းပြောတော့ပါတကယ်ဒီနေ့တရားကိုဒီချေကလှုပ်စီခြင်းတာဒီအချက်၃ချက်ကိုပေါ့နော် practice သဘောမျိုးပေါ့နော်ဒါပေမဲ့ဒီချေအချိန်ငုံငဲ့ညာတော့အပြင်ဒီချေဒီမှာ example ထည့်ပေးထားတယ်အဲ့တော့ရှင်ကန်းဆန်ဆိုကြောက်ဦးလားရှင်ကန်းဆန်လို့ကြောက်ဦးလေသူရှင်ပြောပါကြောက်ဘူးပါဘူးဟုတ်ပြီဟုတ်ပြီညီမအဲ့တော့ရှင်ကန်းဆန်ဆိုတာကဒီချေတို့ဂျပန်နိုင်ငံမှာ၃နဲ့ယထာကြည်စံရထားပေါ့နော်အယမ်းမြန်နေဝီးဆိုရောက်သွားတနီယာနဲ့တနီယာဥပမာနေပြည်တော်နဲ့ထားပါတော့နေပြည်တော်နဲ့ရန်ကုန်ဆိုရင်ဒါချေတို့ကားနဲ့ဆိုလို့ရှိရင်ညစီမနဲ့ရောက်အဲ့လိုမျိုးသဘောမျိုးတွားရတယ်လေရှင်ကန်းဆန်နဲ့ဆိုလို့ရှိရင်ရန်ကုန်နဲ့နေပြည်တော်ကမိနစ်30လောက်ပဲကြာမယ်အဲ့လောက်ပဲကြာမှာရှင်ကန်းဆန်အယမ်းမြန်နေအဲ့တော့အယမ်းမြန်နေပြီးတော့အယမ်းစစ်ဖြစ်တဲ့ယထားပေါ့နော်ဂျပန်နိုင်ငံမှာနာမည်ကြီးပေါ့အဲ့တော့ရှင်ကန်းဆန်အကြောင်းကိုဒီချေတို့ presentation လုပ်မယ်ဆိုကြပါစို့ဥပမာအဲ့တော့ခုနကဒီချေပြောတဲ့ SER strategy ကိုဒီချေသုံးပြီးတော့မှပြောမယ်အဲ့တော့နံပါတ်1 S က core message ကိုပထမအဦးဆုံးပြောရမယ်အဲ့တော့ core message ကရှင်ကန်းဆန်ပြီးတဲ့အိန္ဒိယမှာရှိတဲ့ transportation system ကိုကြော်တဲ့ပို့ကောင်းတဲ့ပေါ့နော်ပို့ကောင်းတဲ့ transportation system ဖြစ်တယ်လို့သူကပြောတယ်အဲ့ဒါက core message အဲ့တော့ဒီ core message ကိုနံပါတ်1အဆင့်က elaborate လုပ်တယ်ချက်3ချက်နဲ့ elaborate လုပ်မယ်ပေါ့နော်အဲ့တော့နံပါတ်1ရှင်ကန်းဆိုင်အရင်မြန်တယ်နံပါတ်2အရင် safe ဖြစ်တယ်နံပါတ်3ကကြတော့ environmental အရ friendly ဖြစ်တယ်ပေါ့နော်အဲ့တော့တဘာဝပတ်ဝန်းကျင်မထိခိုက်ဘူးကိုပြောချင်တာအဲ့တော့အချက်3ချက်နဲ့ပြောလိုက်တယ်ပေါ့နော်အချက်3ချက်နဲ့ support လုပ်လိုက်တယ်ခုန core message ကိုအဲ့တော့ပြီးလို့ရှိရင်အဲ့ဒီအချက်3ချက်ကိုလူတွေလက်ခံလာအောင်ရှင်းပြဖို့လိုတယ် blind တော့ပြောမှဘူးကမယုံအဲ့တော့ fact တွေ evidence တွေ data တွေနဲ့လူတွေယုံအောင်ပြောရတယ်တကယ်မှန်တဲ့အကြောင်းအရာတွေနဲ့ပြောရတယ်ပေါ့နော်အဲ့တော့ number 1ရှင်ကန်းဆန်အယမ်းမြန်နေဆိုတဲ့အကြောင်းကိုပြောတယ်ရှင်ကန်းဆန်အယမ်းမြန်နေတဲ့အဲ့တော့တနာယီမှာ320ကီလိုမီတာနှုန်းနဲ့ကိုသွားတာအိန္ဒိယမှာရှိတဲ့ဟိုဘာတွေအမြန်ဆုံးယထာထက်ကိုနှစ်ဆပူမြန်တကယ်လဲမြန်တကယ်ကိုရေးရဆက်ဆက်မြန်အဲ့တော့ဒါကရှင်ကန်းဆန်မြန်နေဆိုတဲ့အကြောင်းကိုဒီတာနဲ့ပြောတယ်နောက်တစ်ခုကရှင်ကန်းဆန်အယမ်း safe ဖြစ်တယ်ဘလောက်ထိအောင် safe ဖြစ်လဲဆိုလို့ရှင်သူ့မှာဂျပန်မှာကြောက်ငလင်အရန်လောက်တာကိုရှင်ကန်းဆန်ဆပြီးတော့ပြေးဆွဲတာ260ကျော်ပြီအဲ့တော့260ကျော်တာမှာရှင်ကန်းဆန်ကြောင့်မို့လို့လူသေးရတခါမှမရှိဘူးခုချိန်မှမရှိဘူးပြီးရင်ဒီမှာ upgrade ကြောင့်မို့လို့ငလင်ကြောင့်မို့လို့ပဲ delay ဖြစ်သွားတယ်ဆိုရှင်အချိန်နောက်ကျတာတော့မှပြီးချေဖတ်ဘူးလေ2မိနစ်လား3မိနစ်လားပဲနောက်ကျတာမြန်မာနိုင်ငံရထားတွေဆိုတော့လည်းမရောက်ဘူးရှင်ကန်းဆန်ကမဟုတ်ဘူးလုံးဝချိန်တိကျတယ်တကယ်ထားပါတော့မှ6နာရီ10မိနစ်ရောက်လို့6နာရီ10မိနစ်အဲ့ပူတာကိုစိုက်တာဆောရမ်ဆောင်းနောက်လည်းနောက်မကြောက်ဘူးအဲ့ဟိုသွားတဲ့ဒီယထာစီးမဲ့ခီးတဲ့တွေနောက်ကျရင်လည်းယထာလွတ်ချင်လို့ယထာကတော့ပုံမှန်လာတယ်ပေါ့နော်အဲ့တော့အရန်အချိန်လဲမှန်နေပြီးကြတော့ तू ကဟို delay ဖြစ်တယ်ဆိုတာလည်းမရှိဘူးပြီးရင် तू ကြောင့်မလို့တေးချီပျက်စီးတယ်ဆိုတာလည်းမရှိဘူးပေါ့အဲ့တော့ရှင်ကန်းဆန်အရန် safe ဖြစ်တယ်ပေါ့နော်နောက်တစ်ခုကကြတော့ရှင်ကန်းဆန်ကတဲ့ environmental friendly ဖြစ်တယ်တဘာပတ်ဝန်းကျင်မထိခိုက်ဘူးပေါ့နော်ဘာကြောင့်မို့လဲဆိုတော့ तू က
ဒီမှာဆိုလို့ရှိရင်ကျေလို့ရှင်းထားတယ်အဲ့တော့သူကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့ထုတ်လုပ်မှုနှုန်းကိုလည်းဆေးဖြစ်တယ်ပေါ့အဲ့တော့ဒါကြောင့်မို့လို့ဒီအချက်၃ချက်ကြောင့်မို့လို့နောက်ထပ်တစ်ခုနံပါတ်တတိယအဆင့်အနေနဲ့ repeat ပြန်လုပ်ရမယ်ကို message ကိုအဲ့တော့ရှင်ကန်ဆန်ကအိန္ဒိယမှာရှိတဲ့ transportation system ထက်စဉ်စဉ်တဲ့ကိုကောင်းတဲ့ယထာဖြစ်တယ်အိန္ဒိယရဲ့ transportation system ကို revolution လုပ်နိုင်တဲ့တော်လန်နိုင်တဲ့အရာတစ်ခုပေါ့နော်တော်လန်နိုင်တဲ့ transportation system တစ်ခုဖြစ်တယ်ဆိုပြီးတော့မှကို message ကိုရေးထားပေးရပေါ့နော်အဲ့တော့ဒါကဒီစီကဥပမာပေးတာဖြစ်နိုင်မယ်ဆိုလို့ရှင်ဒီကလူတွေစီကလှုပ်စီနေတယ်ပေါ့နော်ဥပမာဟိုခုနကကိုကိုကိုမိတ်ဆက်တဲ့အကြောင်းအရာလိုမျိုးပေါ့ဥပမာကိုက religious ဖြစ်တယ်ဆိုဘာကြောင့်ဖြစ်တယ်ပြီးရင်ကိုကဒီ flexible ဖြစ်တယ်ဆိုလို့ရှင်လည်းဘာလို့ဖြစ်တယ်ပြီးကြတော့ကိုကသာမတော့ middle person ဖြစ်တယ်ဆိုလည်းဘာလို့ဖြစ်တယ်အဲ့လိုချက်ကလေးတွေပေါ့နော်အဲ့လိုမျိုးကိုကကိုယ့်ရဲ့ key message ကိုပြောမယ်ပြီးကြလို့ရှင်ကိုယ့်ရဲ့အချက်၃ချက်ကိုပြောမယ်ပြီးကြလို့ရှင်ကိုယ့်ရဲ့ key message ကိုပြန်ပြောမယ်ဒါဆိုလို့ရှင်လူတွေကကိုယ့်ရဲ့ဥစ္စာကိုအမြဲတမ်းနားထဲမှာခဏခဏကြားတဲ့ခါကျတော့မှတ်မိသွားတယ်မှတ်မိသွားတဲ့ခါကျတော့တကယ်သူတို့အပြန်အသုံးချတယ်ပေါ့နောက်တစ်ချက်လဲဒီ presentation မှာကြည့်ခဏခဏဒါကိုပြောနေကို message ကို message နဲ့ပြောရလေတောက်လျှောက်ပြောရလေအဲ့တော့ပြောလာတာကဘာလို့လဲဆိုတော့ကို message တွေ key idea တွေဆိုတာ presentation လုပ်နေတဲ့တောက်လျှောက်မှာလုံးဝလွတ်မသွားရမယ့်အရာတွေပြီးတော့ကိုရှီကိုတက်ရောက်လာတဲ့ audience တွေကိုလည်းဒီကို message ကိုခဏခဏပြောပေးခြင်းအပြင်သူတို့လည်းမှတ်မိတယ်ပြီးတော့ကိုပြောတာလည်းအောင်မြင်ရောက်တယ်ပေါ့နော်အဲ့တော့ဒီချက်ကိုရင်လည်းခဏခဏကို message ဒီ key point ကိုလွတ်မသွားနိုင်လို့ဒီနေ့လည်းတောက်လျှောက်ပြောလာခဲ့တာဟုတ်ပြီအဲ့တော့ဒီချက်တို့ presentation လုပ်နေတဲ့အချိန်မှာဒါကနောက်ထပ်ဒီချက်ဖတ်တိုးပြောချင်တဲ့အကြောင်းအရာလေးပေါ့နော်အဲ့တော့ခုနကတော့ကို message ဒီ key idea တော့ပြီးသွားပြီအဲ့ဒီဘက်ပိုင်းရင်ပြီးသွားပြီအဲ့တော့ presentation လုပ်နေတဲ့အချိန်မှာဒီချက်တို့ဘယ်လိုပြောမလဲနားတဲ့နေရာမှာနားရမယ်ဖြတ်တဲ့အခါမှာဖြတ်ရမယ်ပြီးတော့အတန်နေအတန်ထားမှန်ကန်ရမယ်ကြက်လို့ရှိရင်နောက်တစ်ခုကတစ်ခါလေးကြောက်လို့မှာဟိုအတန်ထဲမှာ presentation 10ရောက်15ရောက်ကိုလောက်ရတာမသိတာဘူးပြီးကြက်လို့ရှိရင်အခုဒီမှာဆိုလဲ audience ကဒါတချေရောပေါအောင်မှာ12ရောက်ပေါ့နော်12ဆိုလူရန်ကြီးတိုင်းမများသေးဘူးလို့မှာလူရာချီပြီးတော့ပြောရမယ်ဆိုလို့ရှိရင်နည်းနည်းလူချိန်နေဟဲဒီလူယူငါဘယ်လိုပြောရမလဲဒီလူအုပ်ကြီးငါအတန်ကတိုးပြီးတော့ပေါက်ပါမလားပြီးငါပြောတာငါနားထောင်ပါမလားအစသဖြင့်အဲ့လိုမျိုး pressure တွေရှိရဲအဲ့တော့စင်ပေါ်မတက်ခင်ရဲ့လန့်အဲ့လိုပုံစံမျိုးတွေပေါ့အဲ့တော့အမစိတ်မမူနဲ့အသက်ဝဝရှူတယ်မလားအရန်စိတ်လှုပ်ရှားနေတယ်ဆိုရင်အသက်ကိုပြင်းပြင်းရှူပြီးရင်ခဏလောက်နားချလိုက်ဒါဆိုလို့ရှိရင်ဒါကကိုယ့်ရဲ့အသက်များများရှူရင်ချက်ဖတ်ပူတာပေါ့နော် Scientist Magazine ထဲမှာဖတ်ပူတာအသက်ဝဝရွှဲလို့ရှိရင်ဒီအောက်ဆီဂျင်ကအုံနောက်မှာဘယ်လိုပြောမလဲရှူသွင်းလိုက်တဲ့ပမာဏအုံနောက်ကိုများများရောက်တယ်များများရောက်လို့ရှိရင်ကိုယ့်ရဲ့ pressure ကို short ချတယ်ဒါ Scientific Article တခုမှတကယ်ဖတ်ပူတာအဲ့တော့အသက်များများရှူလေဝဝရှူလေကိုယ့်ရဲ့အောက်ဆီဂျင်ကအုံနောက်ကိုများများရောက်ပြီးတော့မှကိုက pressure တွေကကျသွားပြီးကြလို့ရှိရင်စိတ်ပူပန်လာတိတ်မရှိတော့ဘူးများများရှူကြည့်မေလို့ရှင့်အဲ့လိုစကားပြောရမယ်ဆိုအသက်ကိုဝဝရှူကြည့်ပြီးရင်အဲ့ဒီဝဝရှူထားတဲ့လေကိုခန္ဓာကိုယ်ထဲမှာအဲ့လိုပြန်သွားခဏတအောင်လောက်အောင့်တာပြီးပြန်ရှူအဲ့ဒါဆိုလို့ရှိရင်ဒီကိုယ့်ရဲ့အုံနောက်ကိုအောက်ဆီဂျင်များများရောက်ပြီးတော့မှအဲ့ဒီအောက်ဆီဂျင်ကနေမှကိုယ့်ရဲ့ pressure ကို short ချပေးအဲ့ဒါလုံးဝကောင်းတဲ့နည်းပေါ့နော် scientific နည်းကလည်းသူ့တက်သေးပြထားတယ်နောက်တစ်ခုကနံပါတ်တတိယချက်က focus on your giving speech အဲ့တော့ထားပါတော့ဥမာတချို့ကြောင့်ရှိရလေ presentation လုပ်နေရင်လည်းဟိုဘာလုပ်ရမှန်းမသိပဲနဲ့ချိန်မကန်မိလက်မကန်မိဖြစ်တဲ့အခိုက်အတန့်ကြီးရှိအဲ့ဒါဘာလို့လဲဆိုတော့သူက key point လဲလွတ်သွားတာမျိုးနောက်တစ်ခါကျတော့ idea ကုန်သွားတာဖြစ်ဘူးလားမသိဘူး idea ကုန်သွားတာဘာပြောမှမသိဘူးဘာပြောမှမသိဘူးအောက်ကလူတွေအောက်ကလူတွေပြောလေဆိုပြီးကြည်နေရပေါ့လို့မေ့သွားတယ်အဲ့တော့အဲ့လိုမျိုး idea ကုန်သွားတာတွေမဖြစ်အောင်တချို့ကြောင့်လည်းလုပ်တယ်ဆိုင်ရကြည်နေတယ်တယ်မလားဆရာကြီး၄၅ရက်လက်မကင်လာအဲ့လိုလုံးဝမလုပ်နဲ့တက်နိုင်လောက်ရှောင်ပေးဥမာကိုကဟိုအချက်အလက်နဲ့ပြောရတဲ့ presentation တွေတော့ရှိတယ်ပေါ့နော်လုံးဝအချက်အလက်မှားလို့မရတဲ့ဟာမျိုးတွေရှိတယ်အဲ့လိုမျိုးတွေမှာသာပါတော့ဆရာရဲ့တရွက်နှစ်ရွက်အဲ့လိုမျိုးစင်ပေါ်ယူသွားတာတကယ်လက်ခံတယ်ဘာလို့ဆိုတော့ကိုပြောလိုက်တဲ့ဇာတ်ကားမှာ data မှားလို့မရဘူးဆိုတဲ့ presentation တွေအဲ့တော့အဲ့လို presentation တွေမှာဆိုဥမာသာပါတော့စိတ်ငွေစရင်ရှင်းတဲ့လိုဟာမျိုးပါအဲ့တော့ကိုယ့်ရဲ့အဖွဲ့ကိုယ့်ရဲ့ committee ကိုယ့်ရဲ့လုပ်ငန်းလူတွေတက်လာတယ်ကိုကငွေစင်ရှင်းနေလောက်ရမယ်ကိုကငွေစင်ရင်းကိုလွှဲပြောလို့မရအောင်အဲ့လိုခါမျိုးမှာတော့ budget ဘယ်လောက်ရှိတယ် budget ဘယ်လောက်သုံးတယ်ဒါတွေကတော့ဆိုင်ရွက်ဆိုင်တန်းနဲ့ယူရမှာဟုတ်တယ်ဒါပေမဲ့ထားမတော့တခြားကိစ္စတွေဥမာထားမကိုကပညာရေးဆိုင်ရာပြောတာမျိုးဘာညာပေါ့အခုဆိုတကယ်ဒါ presentation လုပ်နေရပဲတနည်းအားဖြင့်ဒါပေမဲ့တကယ် screen မှာဘာမှမရှိဘူးဒီ slide ကလုံးအဲ့တော့ focus လွတ်မသွားဖို့လိုတယ်ပြီးကြတော့ idea ကုန်မသွားဖို့လိုတယ်အဲ့တော့ဒီချက်ကဘာလုပ်လဲဆိုတော့ဒီချက်ကညီးပေါ့နော် presentation မလုပ်ခင်မှာဒီချက်ကခဏလောက်စဉ်းစားခုနကကိုဒီကအဖွဲ့ရဆရာကင်ကဒီချက်ကိုဖုန်းဆက်တယ်6နာရီပေါ့နော်6နာရီထိုးကန်နေကြပေါ့နော်6နာရီထိုး10မိနစ်15မိနစ်လောက်လိုပေါ့သူက ready ဖြစ်ပြီလားပေါ့ဖုန်းဆက်ပြီးမေးတာပေါ့သူကတော့သူကဂျားရဲကလုတ်ပေးရတယ်ဆိုတော့ခါကျတော့ဖုန်းဆက်ပြီးမေးတာ
那么这些爱情嘛，疯了搞么皮呢？对了，或者说现在人家把不如吃的白白的，叫我妈出来的是的，比较说，这些不老少还把路都要拍的，里要拍的，路的也拍的，这些弄啊大拍的，路都要拍的路跑表来啥来没修，路的也那样在路阿什么困难表啥没，这些东这些弄啊大拍大大，然后今年是什么路的也带了这些路的用啊，都要带了路啊，都要那些路的用，这些路路用的路哪样伢老对提供啥用？กูเปล่าเลย speech ก้าวมูเว้ยเปล่ากูเปล่าเลยอุตส่าห์รู้เรื่องแค่มูน่าเลยกูเราเว้ยดีกว่าท่าที่เช process เนี่ยในตอนนี้ถ้าบอกคราวนี้ที่เช process มาที่เช speech มาส่วนที่เช free session นี่บาลีลูกเว้ยแล้ว free session มาลูกย้ายหลายวัดแต่ยาเราหลายเชียงอาเซคนเซลาราชีอะไรมันส่วนที่เช่ถ้าบอกแต่เชียงลูกเดลูกคนเซลาเลยนอกจากเดลูกต้องเซลาเลยวันมันเนว่าเอาแต่ละลูกเนว่าลูกวันมันเนตัวลูกย้ายหลายเลยยังนี่เปล่าอุตส่าห์กูเชื่อลาเรดูอยู่เฉพาะรูปย้อมเลยเส้นจ้าไอ้เราคุณอาเซียกินยาผงเสร็จเส้นนี่เราลงมาเรดี้พี่บีละยังพี่บีลงสมมติเส้นนั้นถ่ายมีบาบาเป็นบาบาเป็นยาเป็นไม่รู้ไอ้เรากูเปลี่ยนเนี่ยดีกว่าโฟกัสกูลงมาไม่รู้เส้นเนี่ยเป็นเชื่อมกันมีแล้วไม่กันมีบาลงมาไม่ตีได้มีจองแอมเช่นเดียวกันออกกันเรียนนะท่องเนี่ยกูมาไอเดียกงตัวอะไรอยู่ไม่พี่เอาดีกว่าเราไอเดียมากงตัวเอามาเปลี่ยนกันมาเส้นจ้าบาเปลี่ยนบาเปลี่ยนไม่รู้นักเข้าตรงเขาเราเขาเนี่ยมาเส้นจ้าอะไรสิ่งที่อ่ะลงมาไอเดียมันไม่ไอ้ไอเดียนั้นทอดลายเนี่ยเปลี่ยนได้จริงไอ้คุณอาเชฟบอกตัวรู้ว่าอัตวาชูอัตวาชูออกซิเจนอ่ะกางเนี่ยมันยาวเด็กกูยังประชาเลยชอบใจแต่ลงมาเด็กเด็กที่ยาวเด่นนี่ไอ้ไอ้ใจเนี่ยเด็กจะรู้สิ่งขนาดขนาดสิ่งมาเส้นทางมาเปลี่ยนกันใจที่น่าจะเลยไม่ลงบางงานมันนี่เราเส้นทางเรารู้สิ่งอ๋อที่รู้อารมณ์เสียตัวอ่ะสุดท้ายเปลี่ยนได้จริงไหมทำยังไงนะชอบชูชูปีเลยไหมวะเนาะปีเราโฟกัสเดี๋ยวมันเปลี่ยนตัวปีเราคุณอาเชฟบอกตัวรู้ว่าที่ตาเชลเนี่ยเปลี่ยนได้ presentation นี่ยามาอปะจะเนี่ย presentation solution สายดีตะกากาเนี่ยสายดีไก่บีโร่อะไรมึงมาเปลี่ยนจริงเปล่าเลยสออากาศเลยเฮ้ตัวเลยกูเปลี่ยนไม่จังเลยนะกูไม่เนี่ยนะมาตีออกกันสายดีเนี่ยอะไรพี่มาวะอ่ะสายดีบาลีไก่น้ำมิวตั้งในแต่เราชาวมากูว่าอะไรมิวไก่เด็ดเด็ดดูสายป่ามาเปลี่ยนเด็ดเด็ด confidential ดู solution เลยเชื่อจำไปจริงนะครับเนาะสายดีบาลีอยู่ตัวเสียมาลูเอามาเปลี่ยนกันมาเส้นตาเส้นตาเป็น practice เนี่ยเนี่ยลูกแต่ solution สายดีบาลีมาลูเปลี่ยนได้จริงมาไอเดียเลยกูมาตัวกูยังแรงจังเลยเปลี่ยนมาตัวเป็นเนี่ยกูอกางซงลงไหนเลยมั้งเนาะจ้าที่เชฟย้อนเจนนะบอกไอ้รอแกบาบีจูเอนิสเซชันลาบาบีไอ้รอมีที่เชฟเท่าชอบยูเปียวละวะเนาะมีที่อาชีพมีปะพามีจริงเลยพี่จะพาอาจารย์ยันนี่ตีจริงเลยพาตีจริงเลยบอกมันไม่เห็นไม่ได้ของฉันเนาะอย่างนี้ต้องแล้วเจ้าแกมีเผาไปเลยบ้างไหมทีเราว่าพี่มา presentation พี่อ่ะไหมแต่ผมวิดีโอเนี่ย presentation พี่อ่ะไหมใช่เนาะว่าฉันว่าวิดีโอเนี่ย presentation ลงไหมแต่ผมเปลี่ยนบ้านนี่ไปเปลี่ยนบ่เนาะ presentation พี่อ่ะไหมส่วนสกูล่าตัวละกางบ่เนาะสาธิตไหมส่วนสาธิตไหมส่วนจะเอาไป presentation ลงมาเลยบ่เนาะเดี๋ยวหอราพี่บ่เป็นจะเอาเนี่ยคนเราเลชี่พี่นี่เลยหัวส่วนอารมณ์เดี๋ยวหอราเนี่ยเนี่ยชาเลยเพราะเราส่วนอัจฉริยะติชาไขมาหมู่มาคนอ่ะบอกเลยดีตามมาลุ่มยาเลยอย่างนี้สิเดี๋ยวเจ้าหน้าที่พัฒน์ไหมแต่บอกกูก้าเลยไปมาสายเนี่ยสาบีพัฒน์มาส่วนเนี่ยกูก้ายี่จีเราสาวบ้าไปมาส่วนเลยแต่ส่วนเดี๋ยวสาจะเราเปลี่ยนไปก็สับกัดเชื่อมีมาเทมาเลยพี่รอวิดีโอต้องพิวพี่รอดี educational channel ตัวละก็วิดีโอเนี่ยต้องพิวพี่รอดิไอ้นั่นมาส่วนเนี่ยจะเราเชื่อมาลุ่มยาได้หาสิเลยสบายรออืมกูจะเตียงอยู่เทียเตียงอยู่หน้านี่อ่ะสักกูเรียกพี่มาส่วนไอ้อะไรเรียกรู้ว่าลาบีบ่เนาะ